မင်္ဂလာပါရှင်ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းစင်တွေကိုတင်ဆက်ပေးပါမယ်ကျမကတော့မြန်မိုးထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ရေဘေးတင့်သေးတာပဲကိုတို့စောင်းစီကားများရောက်ရှိစီတပိတ်သားလင်းကျက်4500 4600ဖြင့်ရောင်းပေးမည်ဟုဆိုတဲ့သတင်းပကိုးရေကြီးခြင်းကြောင့်ငါးအထိမိနေပါပြီးငချောက်ဆေးအမြင့်တန်း၌သာရှိနေဆိုတဲ့သတင်းပကိုးမြို့နယ်အတွင်းရေပြန့်ကျလာတော့လဲထိဆက်မြို့နယ်များတွင်ရေဘေးတင့်တန်ခံရသေးဆိုတဲ့သတင်းနိုင်ငံတကာသတင်းဘဝအနေနဲ့ပေကျင်းတွင်ကျင်းပသည့်ဆက်သက်ချိန်မြောက်ကမ္ဘာလုံးဆိုင်ရာဗီဒီယိုမီဒီယာဖိုရမ်အစည်းအဝေး၌နိုင်ငံအနှံ့ပြားမှမီဒီယာကိုယ်စားလှယ်များတက်ရောက်ဆွေးနွေးဆိုတဲ့သတင်းအစရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်အနေနဲ့ရေဘေးတင့်သေးတာပဲကိုတို့စောင်းစီကားများရောက်ရှိစီတပိတ်သားလင်းကျက်4500 4600ဖြင့်ရောင်းပေးမည်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှေဘေးတင်ပြီးလမ်းမဆက်သွယ်ရေးခက်ခဲခဲ့ပေမဲ့ပခိုးတို့စောင်းစီကားရီထမံရောက်ရှိနေပြီဖြစ်ပြီးအခုတပတ်မှစောင်းစီတပိတ်သားကိုကျက်4500 4600ဖြင့်ရောင်းချပေးသွားဖို့ရှိတယ်လို့ပခိုးတိုင်းစီကုန်းတဲ့နဲ့စီလုံငန်းရှင်များအသင်းပခိုးအရှိပိုင်းမှသိရပါတယ်အခုအပတ်အောက်တိုဘာလ16ရက်မှ22ရက်နေ့အထိစောင်းစီတပိတ်သားကိုရည်ညွှန်းစီ4295ကျက်သတ်မှတ်ထားပြီးတဲယူပို့ဆောင်စည်းရိမ်နဲ့အမြတ်ရခိုင်နှုန်းပေါင်းကပကိုးတိုင်းမှာအခုအပတ်ထဲစောင်းစီတပိတ်သားအကျပ်4500 4600နဲ့ရောင်းချပေးဖို့ရှိတယ်လို့ဆိုပါရယ်ပကိုးမှာရေပေးတင်ခဲ့လို့စောင်းစီတွေရောင်းချပေးဖို့ကြံနေတာနဲ့ထပ်မံရောက်ရှိလာတဲ့စောင်းစီတွေကိုရောင်းချပေးမဲ့ဈေးနှုန်းတွေကိုပကိုးတိုင်းစီကုံတဲ့နဲ့စီလုံငန်းရှင်များအသင်းပကိုးအရှိပိုင်းမှာတာဝန်ရှိသူတဦးကအခုလိုပြောပြထားပါရယ်ကိုရရောက်ထားတာတော့ရေထဲမှာကြာနေတာပေါ့ရောက်ပြီးသွားပြီလေဟိုတပတ်ပေးထားတဲ့ဟာတွေကဒီအခုရေတွေကြီးတော့ဒီနေ့မှရောင်းတော့4340 4600ရောင်းပါလေ4600ကတချို့ယူလေတန်တဲ့လူတွေကတော့တန်တဲ့လူတွေကတော့4600ဒီတင်းနေတော့ဒီဖြစ်သွားမှာပေါ့မหนีပြအောင်ဖြစ်နေလို့တချို့ကရောင်းပြီတချို့ကမရောင်းဘူးဒီကောင်းနေဆိုမလဲပြန်တစ်ဘက်ကမလဲပြန်တစ်ဘက်ကတော့ဆိုရင်ကျွန်တော် 4500 ပြန်ဖြစ်မယ်ဒီမှာတော့4000ဒီနေ့ပေးတာတော့4295ရှိရတဲ့4340ကိုရောင်းနေတယ်4600ဒီပတ်ထုတ်တဲ့ဟာတော့ထုတ်နေတော့ပဲ4295ဒါပေမဲ့ထုတ်နေတဲ့ဒီကောင်းတော့မရောင်းပါသေးဘူးပေါ့နော်ရှိတည်းကရတဲ့ဟာတွေက4340နဲ့ရ4600ရောင်းပါလေအဲဆိုလို့ချင်းရင်4400 4500ဖြစ်သွားမယ်ဒီရှေဘေးတင့်လို့ရောင်းဖို့ကြံနေတဲ့လက်ကျန်းစီတွေကိုပြီးခဲ့တဲ့အပတ်ကရည်ညွှန်းစေးနဲ့ဝယ်ခဲ့ရတဲ့အတွက်4600ကျက်နဲ့အခုတည့်ရက်နှစ်ရက်အတွင်းရောင်းချပေးမှဖြစ်ပြီးအသစ်ရောက်လာတဲ့စောင်းစီတွေကိုတော့4500ကျက်နဲ့အောက်တိုဘာလ18ရက်လောက်မှရောင်းချပေးသွားမယ်လို့ဆိုပါတယ်အောက်တိုဘာလ16ရက်မှာပဲခူးအရှိပိုင်းရက်တော့မြန်မာနိုင်ငံစီကုံတဲ့နဲ့စီလုံငန်းရှင်များအသင်းရဲ့ဦးဆောင်မှုစီကုံမဏီရီရဲ့ရောင်းချမှုနဲ့စောင်းစီပေပါ180ကိုတပိတ်သားလှင်4295ကျပ်ဖြင့်ရရှိထားတာဖြစ်ပြီး4500ကျပ်နဲ့ရောင်းချသွားမှာဖြစ်ပါတယ်ပကိုးတိုင်းဒေသကြီးအနေနဲ့အခြားတိုင်းနယ်ပြည်နယ်တွေလိုစောင်းစီရရှိမှုအသင့်တင်ရှိတော်လဲလုံလောက်တဲ့အတိုင်းသားတော့မရှိသေးကြောင်းနဲ့စီလူရန်လိုသူတွေအတွက်တော့စောင်းစီပိတ်တာများများရောင်းချပေးဖို့မရှိသေးတဲ့အတွက်ရန်ကုန်တိုင်းကနေပဲဝယ်ယူလူရန်နိုင်မှာဖြစ်တယ်လို့သိရပါတယ်ရှင်ဒုတိယသတင်းတစ်ပုဒ်အနေနဲ့ပကိုးရေကြီးခြင်းကြောင့်ငါးအထိမိနေပါပြီးငချောက်ဆေးအမြင့်တန်း၌သာရှိနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြီးခဲ့တဲ့ရက်ပိုင်းကဖြစ်ပွားခဲ့တဲ့ပဲခူးတိုင်းရေကြီးခြင်းကြောင့်ငါးအထိမိနေပါပြီးငချောက်ဆေးအမြင့်တန်း၌သာရှိနေကြောင်းငချောက်လုံငန်းလုံကင်သူတွေစီကသိရပါတယ်ငါးကုံချမ်းအထိကယူနေတဲ့တနက်ပင်နဲ့ဒိုင်ဦးမြို့နယ်တွေမှာရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့ပြီးလက်ရှိအချိန်ထိတနက်ပင်၌ရေကြီးမှုတွေဆက်ရှိနေတဲ့အတွက်အင်းငါရရှိမှုရောနေနေတယ်လို့မိုးယွန်းကြီးငရမ်းချောက်လုံငန်းမှဒေါ်စင်မအောင်ကအခုလိုပြောပြထားပါတယ်ဒီရက်ထဲတော့နည်းနည်းနားနေရတယ်အဲ့လို၃ရက်လောက်နေတော့မှ၁ကစ်လောက်ကို50လောက်ကို50လောက်ကိုအဲ့လိုမျိုးပဲခါကျရင်တော့၃ကစ်၅ကစ်၄ကစ်အဲ့လိုမျိုးရတယ်တကယ်ကိုတော့သူက80 90လောက်တော့ပါတာပေါ့တနက်ပင်နဲ့ဒိုင်ဦးမြို့နယ်မှာရှိတဲ့အင်းတွေကနေရခင်းကတရက်ကိုပိတ်တာချိန်400လောက်ရရှိခဲ့ပေမဲ့လက်ရှိအချိန်မှာတော့3ရက်ကိုပိတ်တာချိန်40ကနေ50ခန်းအထိသာရရှိနေတဲ့အကြောင်းကိုဒေါ်စင်မအောင်ကဆက်လက်ပြောပြထားပါတယ်
ดูว่างาดีใจเนาะจ้าตลอดชาบีเลยแล้วชีอ่ะดีซีเว้ยมาอีต่อซีอ่ะดีซีเว้ยว่าเราใจเนาะ7ละใบตละใบเรางาป้องเนาะจ้าเรามั้ยดูว่างาดีอ่ะละตะอําหยอดเลยอาจารย์ရှင်နေမှာငရဲ6အမျိုးစားအလိုက်တပိတ်တောင်ကို48000ကျပ်ကနေ33000ကျပ်အထိဈေးနှုန်းအတိအသင့်ရှိနေပြီးငမွေထိုးချောင်တပိတ်တောင်ကို6000ကျပ်အထိဈေးနှုန်းရှိနေတယ်လို့သိရပါတယ်လတလောမှာရန်ကုန်မန္တလေးရပါအဝေးမြို့ကြီးတွေကနေအော်ရာရရှိနေရပြီးငချောက်စင်းလုံးတွေကပြီးခဲ့တဲ့2လလောက်ကနေစတင်မြင့်တက်နေတာဖြစ်ပြီးငမွေထိုးချောင်ကတော့လမဲ့ဒီဇင်ဘာလအထိသာရရှိနိုင်မယ်လို့သိရပါတယ်ရှင်ဆက်လက်ပြီးပဲခူးမြို့နယ်အတွင်းရေပြန်ကြလာတော့လဲထိဆက်မြို့နယ်များတွင်ရေဘေးသင့်တန်ခန့်လျာသိဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်ပြီးခဲ့တဲ့တပတ်ကရေကြီးတဲ့တန်ဆိုးရွားစွာခံခဲ့ရတဲ့ပဲခူးမြို့ဟာရေပြန်ကြပင်မဲ့ပဲခူးမြို့နယ်ထိဆက်နေတဲ့မြို့နယ်တွေမှာလက်ရှိအချိန်ထိရေကြီးနှိမ့်မြုပ်မှုတန်ခန့်နေရတယ်လို့ပဲခူးမြို့နယ်ရှိလူမှုကူညီရေးအသင်းတွေထံကသိရပါတယ်ပဲခူးမြို့နယ်ထိဆက်နေတဲ့တနက်ပင်မြို့နယ်နဲ့ကဝါမြို့နယ်တွေမှာရှိတဲ့ကျေးရွာအများစုမှာရေကြီးနှိမ့်မြုပ်နေပြီးလမ်းမဆက်သွယ်ရေးမှလည်းခက်ခဲနေတာကြောင့်ရင်းမြို့နယ်ကပြည်သူတွေစောင့်ဝင်နေရအခက်ခဲတွေဖြစ်ပေါ်နေတယ်လို့အနာဂတ်ကျေပွင့်လူမှုကူညီရေးအသင်းဥက္ကဋ္ဌကိုခိုင်စော်လင်းကအခုလိုပြောပြထားပါတယ်။ဒီကမြို့ဝကြီးကြောက်ရတဲ့အချိန်နဲ့သူတို့ကြီးတက်ပြီကြတော့အဲ့တော့တက်ပြမြို့တာ။ဇာပေါင်းဇာပေါင်းအုံးနေပေါ့။တမျိုးနဲ့မှာ20နဲ့နေလို့ဇာလောက်ရှိတာလေ။20နဲ့ဒီလိုအနေပိုင်းကြဆုံးသွားကြတော့မြို့တာပေါ့။တနက်ပင်နားနဲ့နေရဆိုတနက်ပင်နဲ့ဤရင်း6ကန်းနားပိုင်းနေဆိုဒါတနက်ပင်မြို့နဲ့နေတဲ့နေရာလေး။ဟာဟုတ်မြို့ကြတာပဲလေ။ဟိုဇာဇာတော်တော်များများတော့ဒီလိုမြို့ကြတာပဲ။အမသာတရတအားခောင်းတော့ဒီမျိုးနဲ့မြည်တဲ့နေရာဒီမှာအလူရှင်ပေါ်တော့ကျော်တော့ဘလို့ပြန်ပြီးတော့အလုပ်ပြရလဲဆိုတော့မျိုးနဲ့အလံဝေးတဲ့ရွာလေးတွေပေါ့အဲအိုက်ဘက်တွေကိုကျော်တော့စီတင်ပြီးတော့မြတ်တော့73ရင်းနေရာတစ်ခေါက်73ရင်းနေရာတစ်ခေါက်75ရင်းနေရာတစ်ခေါက်ပေါ့အဲ့လိုကျောင်းကြားပေါ့အလူရှင်ချာချာပြီးတော့သွားပြီးတော့လိုအပ်တဲ့ရွာတွေပေါ့အဲ့လိုသွားလှူတာတက်စီဆုံးဆုံးဝါကြီးဒီချိန်ရအမှန်နဲ့ကျော်တော့အတက်နုပေါ်နေတဲ့ချိန်လေဒီချိန်ကဦးရေအုပ်လိုက်တော့ဒီစပားရဖိတ်တော့ဆင်တော့ပေါ့၃ဟောင်းတစ်ပုံတော့ပြန်ညာပြန်ညာလို့ဆိုတော့ဝင်လေးဝါကြီးလေအခုလည်းဒီစပားရရေရေရေမြုပ်နေတဲ့ထဲမှာပဲရှိသေးတယ်တော့ဒီဝါရဲတော့ကျွန်တော်တို့ကအခုလူချင်းနေလဲလူလို့ချင်းအရေတန်းတဲ့အဆက်ကိုသူတို့ဘက်ကိုအဲ့ရွာတွေဘက်ကိုကြတော့ကျွန်တော်ဒီစာဝတ်နေကြီးမိဖို့ကြောင့်သုံးပေါ့နော်ချက်တွန်တို့စီတို့ထုံမုတ်တို့အဲကျွန်တော်အဲ့လိုပေါ့ဒီဘကုံးမြို့ကတော့ပုံမှန်နေတာပုံမှန်နေတာတိုင်းပဲပြောပြပါဦးဒါဒုဒါတိဈေးတွေဆိုတဲ့သူ့အနေနဲ့ပုံမှန်နေတာသွားလာလှုပ်ရှားဖို့ပေါ့နော်ဆိုတဲ့တန့်စီပိုင်းကဝင်ပေါ့လေဒါဒီဈေးသာစီပင်ဆိုလို့ချင်းသက်တိုက်ပေါ့ချက်တော့အစီပိုင်းလိုက်တယ်အဲဈေးဆိုလဲသူ့အနေနဲ့သူ့လက်ဆက်မှုနဲ့ပြန်ပြီးတော့ပဲခူးမြစ်ရေတက်ပြီးရေကြီးနှိမ့်မြုပ်ခဲ့တာကြောင့်စပါးခင်းတွေပျက်စီးဆုံးရှုံးခဲ့ကတောင်သူတွေနဲ့နာဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့တဲ့အတွက်ပြန်လည်ထူထောင်ရေးမှာအခြေခံစားတောက်ကုန်တွေအဓိကလိုအပ်လာမယ်လို့ဆိုပါရယ်လက်ရှိပဲခူးမြို့အတွင်းမှာတော့ရေပြန်ကြပြီးပုံမှန်လဲပတ်နေပေမဲ့မြေနေပိုင်းရက်ွက်တွေမှာတော့ရေနှိမ့်မြုပ်မှုတွေရှိနေသေးတယ်လို့သိရပါရယ်ရှင်နောက်ဆုံးနိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့ပေကျင်းတွင်ကျင်းပသည့်ဆက်သက်ကြိမ်မြောက်ကမ္ဘာလုံးဆိုင်ရာဗီဒီယိုမီဒီယာဖိုရမ်အစည်းအဝေး၌နိုင်ငံအနှံ့ပြောင်းမှမီဒီယာကိုယ်စားလှယ်များတက်ရောက်ဆွေးနွေးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဆက်သက်ကြိမ်မြောက်ကမ္ဘာလုံးဆိုင်ရာဗီဒီယိုမီဒီယာဖိုရမ် VMF ဖွဲ့သောကြာတာပရိနေကမီဒီယာများကိုယ်စားလှယ်များပေကျင်းမှစုဝေးခဲ့ကြပြီးပုံမှုကွဲပြားသောအားလုံးပါဝင်သောစိတ်ချခိုင်လုံရသောမီဒီယာအတိုင်းအဝိုင်းဖြစ်လာရေးအတွက်ဆွေးနွေးခဲ့ကြပါသည်တရုတ်မီဒီယာဂရုCMG မှကျင်းပတဲ့ပွဲကိုတရုတ်နယ်နိုင်ငံရခြားမှလူပေါင်း140ခန့်တက်ရောက်ခဲ့ကြကာသူညီတဲ့အနာဂတ်ပုံဖော်ခြင်းအကြောင်းအရာဖြင့်ဆွေးနွေးခဲ့ကြတာဖြစ်ပါရယ်။ယခုနှစ်အစည်းအဝေးပွဲကတရုတ်နိုင်ငံရဲ့ရဝန်းတစ်ခုလမ်းကြောင်းတွဲစီမံကိန်းရဲ့ဆယ်နှစ်သားမှတ်ကြောင်းတင်ခံရခြင်းနဲ့အဝင်ခွင့်ချဖြစ်နေတာကိုအလေးပေးဖော်ပြနေပါရယ်။ရဝန်းတစ်ခုလမ်းကြောင်းတွဲမီဒီယာများပူးပေါင်းဆောင်ရွက်မှုကိုကြေညာတာကဒီပွဲရဲ့ကြီးဆုံးကဏ္ဍတွေထဲကတစ်ခုဖြစ်ပါတယ်။ဒါကို CMG နဲ့မီဒီယာ80ကျော်တို့ကပူးတွဲတင်ပြထားတာဖြစ်ပါတယ်။တရုတ်ကွန်မြူနစ်ပါတီအများပြည်သူဆိုင်ရာဌာနမှကြီးအကဲရှန်ဟိုင်းရှုံကစီဝေးပွဲသို့တက်ရောက်ပြီးမိန့်ခွန်းပြောကြားခဲ့ပါတယ်။အစည်းအဝေးရဲ့ရည်ရွယ်ချက်ကတကမ္ဘာလုံးအတွက်ကွဲပြားသောအမြင်များပေးစွမ်းရန်အားလုံးသောယဉ်ကျေးမှုပါဝင်သောအပြုသဘောဆောင်သောစိတ်ချခိုင်းလုံရသောနိုင်ငံတကာလူထုအမြင်ကေဟာစနစ်သို့တည်ဆောက်ရန်ဖြစ်ကြောင်းမိန့်ကြားခဲ့ပါသည်။ထို့ပွဲသို့တရုတ်ကွန်မြူနစ်ပါတီမှလက်ထောက်ညွှန်ကြားရေးမှူးအာဖရိကရုပ်တံလွှင့်သမ္မတကမှ CEO
阿夏巴西菲又单论丹麦干嘛？推推的东西木久，Emirates联谈南马推推牛家业务，巴布安News Guinea又单Corporation马西曼牛家业务，European News Exchange马西曼牛家业务都带要开价比，阿看南马标价开价的路，video咖内来标价开价巴雷。各位媒体界的朋友们，女士们、先生们，非常荣幸大家欢聚一堂。 ပေါ်တာလမ်းမတကြီးနဲ့ပတ်သက်တဲ့ကြောင်းရများလဲပြသခဲ့ကမတမ်းမယံများဒေးဗီအစီအစဉ်များဆက်လက်များဗီဒီယိုအတူများပါဝင်ခဲ့ပါတယ်ဂရိုဗယ်ပါတနာရှစ်ပရိုဂရမ်နဲ့မီဒီယာအစ်မီဒီယာအလိုင်းယန့်စ်တို့စတင်ဖွဲ့စည်းမှုတို့ကိုလည်းအစည်းအဝေးမှာထုတ်ဖော်ခဲ့ပါတယ်ရှောင်းဝန်းတခုလမ်းကြောင်းတော်တော်စီမံကိန်းခံနေမီဒီယာအပြန်လည်ဆက်သွယ်မှုများနဲ့တရင်တင်ပေါ်ခြင်းမိပညာပိုင်းစံတဲ
ရခုတင်ဆက်ပေးခဲ့တာကတော့ရန်ကုန်တိုင်းစီရဲ့နေ့စဉ်သတင်းစီစဉ်တွေပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြသူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။ကျွန်မကတော့မြန်မိုးထပ်ပါ။